National Management Academy ကျောင်းရ Swiss MBA program မှာ strategic planning subject ကိုသင်ကြားနေတဲ့ဆရာတစ်ယောက်လည်းဖြစ်ပါတယ်အခုဒီ National Management Academy ကိုတက်ရောက် MBA program တက်ရောက်နေတဲ့အကြောင်းသူအကြောင်းသားများအားလုံးကိုကျွန်တော်အနေနဲ့အထူးပဲဝမ်းမြောက်ဝမ်းသာနဲ့ကျေးဇူးပါတယ်။ဒါကြောင့်လဲကျွန်တော်ကိုယ်တိုင်လည်း MBA ပြီးခဲ့ပါတယ် ကျွန်တော်မှာလုပ်တဲ့ကျွန်တော်တင်တဲ့ဆန်ငါးနှစ်ရှိခဲ့တဲ့အချိန်တုန်းကအတွေ့အကြုံတွေအများကြီးရှိခဲ့ပြီးရင်းကုမ္ပဏီမှာရောပြည်ပကုမ္ပဏီမှာရောနိုင်ငံတကာအဖွဲ့အစည်းတွေမှာရောအတွေ့အကြုံရှိခဲ့ဒီအတွေ့အကြုံတွေနဲ့ကျွန်တော်ကရာထူးတဆင့်ပြီးတဆင့်တက်ခဲ့ဒါပေမဲ့လည်းတကယ်အဆင့်မြင့်လာတဲ့အချိန်မှာဒီအတွေ့အကြုံတွေတစ်ခုတည်းနဲ့မလုံလောက်ဘူးဆိုတာကိုကျွန်တော်တွေ့ခ
းကိုရှာပါခက်ခဲတယ်ဈေးလည်းတော်တော်ကြီးတယ်ဒါကြောင့်မို့လို့ကျွန်တော်ဒီကျွန်တော်ပထမဆုံးမှာဖွင့်တယ်ရန်ကုန် Institute ပေါ့နော် of Economics ပါအရင်ကတော့ Institute ပါအခုဆိုရင်တော့ရန်ကုန် University of Economics ဖြစ်သွားပြီအဲ့တော့ University အဆင့်ကိုဖြစ်သွားပြီပေါ့နော်အဲ့တော့အဲ့ဒီမှာကျွန်တော်က MBA program ကိုတက်ခဲ့ပါအဲ့တော့အဲ့ဒီမှာတက်ခဲ့တဲ့အချိန်မှာကျွန်တော်တို့အတွက်ဘာတွေရလိုက်လဲအစတော့ကကျွန်တော်ဒီ theory တွေကိုဟိုတိတ်ပြီးတော့ game side through တကယ်လက်တွေ့မှာเนาะ result ကိုစဉ်းစားခဲ့တယ် theory တွေဒီရေရှည် long term အတွက်ကျွန်တော်တို့ရဲ့စီးပွားရေးလုပ်ငန်းတွေမှာအထောက်အကူအများကြီးပြုတယ်ဆိုတော့တွေ့ခဲ့ရတယ်ဒါကြောင့်မလို့အခုเนาะ National Management Academy မှာတက်တဲ့ကျောင်းသူကျောင်းသားအပေါင်းတို့ဟာ theory တွေကိုသိချာလေ့လာပြီးတော့မှာလက်တွေ့နဲ့ပေါင်းစပ်ပြီးတော့မှာကိုယ့်ရဲ့ real life မှာเนาะ real world မှာကျွန်တော်တို့ဘလို့ဖြည့်ရရှာမလဲဘလို့ဖြည့်ထုတ်မလဲအဲ့ဒါကိုကျွန်တော်တို့ MBA ကျောင်းသားတယောက်ရဲ့ဂုဏ်သိက္ခာနဲ့အညီအဲကျွန်တော် result တွေရအောင်လို့လုပ်ဖို့လို့ပြောကြရင်းနဲ့ပဲကျွန်တော်ရဲ့အဲဒီပေါ့နော် MBA program အကျိုးနှုတ်ခွန်းဆက်တာပါတယ်အားလုံးကိုကျေးဇူးတင်ပါတယ်